အားလုံးမင်္ဂလာပါ။အဲ့တော့ဒီဘူပြောမှလေးကတော့ဒါတို့ဟို scale file drawing လေး template file အနေနဲ့ save ထားမယ်အကြောင်းလေးပါ။ဒါကြောင့်မလို့တို့ကနေပြီးတော့ autocad file တစ်ခုကိုတို့ open လုပ်ထားတယ်ပေါ့။ open လုပ်ထားတာကိုတို့ကနေပြီးတော့ file ကိုတို့က template file အနေနဲ့ save မယ်။အဲ့တော့ဒီ drawing ဒီ MVP drawing တွေဖြစ်တဲ့အတွက်ကြောင့် MVP drawing ကိုဆွဲဖို့အတွက် scale file ခံလိမ့်မယ်။အဲ့တော့အရင်ဆုံးတို့ဖွင့်ပြရတဲ့ unit သတ်မှတ်ပေးမယ် URL ကunit မှာတို့ decimal ဖြစ်မယ်ဒီမှာ precision မပေးအောင်ဒီမှာတို့ essential scale မှာ unit less ထားမယ် value okay ပြီးတော့ limit သတ်မှတ်ပေးမယ် li minds ပေးမယ် lower left corner 0.0 under ခောက်တယ် upper right corner အောင်လို့တို့ကနေပြီးတော့ a1 paper size ကိုအစတရားချက်ပြီးပေးမယ်ရှင်းလေးတင်လောရတုံညာ comma 94လောရတုံညာ under center area ဒါပြီးတော့ငါတို့ကဘာလုပ်မလဲဆိုတော့line type scale line type scale ဆိုတာ line type တစ်ခုရဲ့အစီအကျဲကိုဆိုလိုတယ်အကြောင်း line type scale ကိုတို့ကထောင်ထားပေးမယ် ys တရား scale မှာ lds under ဘယ်လောက်လဲ1000ဒီ1000ဒီတရား scale အစတရားချုပ်မယ် archi အတွက်ဒါပြီးတော့ပြောဘာလုပ်မလဲဆိုတော့ dimension standard ခဏထားအောင်မယ် dnr standard ကိုတို့ဘာလုပ်မလဲ modify လုပ်မယ် modify primary unit မှာ decimal precision မှာ0ထားမယ်ကျွန်တော်ပြင်သေးလားမပြင်တော့ဘူးလို့ test ကိုသွားတယ် test မှာ test color by layer fee color nan test height ဒီဘယ်လောက်လဲ 2.5 ဒီမှာရှိတဲ့ offset ပြော dimension ကြာ 2.5 ကိုတော့ဝယ်တော့ 1.25 ပြီးတော့ test alignment horizontal ထားလို့ရတယ် alignment dimension ထားလို့လည်းရတယ်ပြီးတော့နေပြီးတော့ semi arrow သွားမယ် semi arrow မှာ arrow size ဒီ first arrow second arrow close way arrow size ဒီ test height နဲ့တူပဲ 2.5 စာနာဘက်ကို nan လို့ထားမယ် line မှာတော့အလုံး by layer ပြောင်းမယ် by layerအဲ့မှာအားလုံးဘိုင်လီယာလို့ပြောမယ်ဒီ is time view the dimension line ပါလေဒီဘယ်လောက်လဲ 2.5 offset from origin ပါလေဒီဘယ်လောက်လဲ 2.5 ဒါတွေအားလုံးပြောပြီးသွားပြီဆိုရင်တော့ဒို fit ပါ use over scale ဘယ်လောက်လဲ100ဒီအစတရား100 scale နဲ့တို့ခံနေလိုက် okay အားရအားလုံးပြီးသွားတော့ဒီ file လေးကိုတို့ဘာလုပ်တော့မလဲ CF နေနဲ့စမယ်ဘာနဲ့စမယ်တို့tablet file နဲ့စမယ် application icon လေးပေါ်နေတယ်ပြီးမှတော့ပါလဲ cf ဆိုတာလေးကိုရွေးတယ် cf ဆိုတာလေးရွေးပြီးတာနဲ့ဒီကနေပြီးတော့ဒီအောက်မှာ file type နဲ့ဒီ drawing file မျိုးစားပါမလို့လေ autocad drawing template dwd ဆိုတာလေးကိုရွေးတယ်ပြီးမှတော့ name လေးတခုပေးမယ်တို့ကဆိုပါစို့ e1 y h2 တရားပေါ့အဲ့တော့ h2 ကပေးလို့ရအောင် 1-1 တရားပေါ့ဒီမှာတော့ save ပေးမယ်။နောက်တစ်ချိန်ထပ်ပြီးတော့ number လေးတခုပေးဦးမယ်တို့။ a1-a1- တရားပေါ့။ဒီမှာတော့အားလုံး okay ပြီးလိုက်။ဒါဆိုလို့ရှိရင်တော့ဒီ file လေးကို template ပို့တော့မှရောက်ရှိသွားပြီ။ဒါလည်းအောင်လို့ဒီ file လေးကိုတော့နေပြီးတော့ view လုပ်တဲ့အချိန်မှာကို file လေးကိုတို့ open လုပ်လို့ရပြီ။ဗါလဲ။မှ a1-a1- တရားဆိုတဲ့ file လေးကိုတို့ open လုပ်လိုက်ခြင်းအပြင်2 file ထဲမှာအားလုံးတို့ dimension setting တွေရော unit တွေရော limit တွေရောအားလုံးတို့ချိန်ပြီးသားဖြစ်သွားပြီ dimension setting ကိုလည်းသွားကြည့်မယ်ဟိုမှာ standard ကိုပဲတို့ modify လုပ်ကြည့်မယ် modify ပေါ့သွားကြည့်လိုက်ရင်တို့ကတရား scale အားလုံးချိန်ပြီးသားဖြစ်သွားပြီဒါဆိုလို့ရှိရင်တို့ tablet file creation ကိုရလိမ့်မယ်လို့ပြောနေပါတယ်